မင်္ဂလာပါရှင်ကျမတို့ဝန်ဒီပါဒီဗီယိုမြင့်တင်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားအောင်ပါရှင်အွန်လိုင်းစနစ်နဲ့ရောင်းချတဲ့လုပ်ငန်းတွေအတွက်မပုံတင်ခြင်းနှုံထားတွေကိုစစ်ကောင်စီစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကဒီဇင်ဘာလ20ရက်နေ့ကတက်မှတ်ထုတ်ပြန်လိုက်ပါတယ် မပုံတင်ခြင်းကိုတမတ်ရမှာလုပ်ငန်းအမျိုးအစားလိုက်ကုမ္ပဏီဒါမှမဟုတ်စီးပွားရေးအဖွဲ့အစည်းတွေအတွက်ချက်9000အစမီလုပ်ငန်းဆိုင်ရာအတိမတ်ပြုထားတဲ့အထောက်အထားတစ်ခုခုပါရှိတဲ့ကုမ္ပဏီဒါမှမဟုတ်စီးပွားရေးအဖွဲ့အစည်းတွေအတွက်ကြံ9000လူပုဂ္ဂိုလ်တဦးချင်းအတွက်ချက်3000ဆိုပြီးတော့တမတ်ထားပါတယ်ဌာနအနေနဲ့လာမယ့်2024ဇန်နဝါရီလတရက်နေ့ကနေစတင်ခွင့်ပြုမယ်မပုံတင်တွေကိုတမတ်နှုံ
ဒါပြင်မပုံတင်တတန်းကိုလည်းနှစ်နှစ်အထိခွင့်ပြုမှာဖြစ်တယ်လို့အသိပေးထုတ်ပြန်ထားပါတယ်။စစ်ကောင်စီကအွန်လိုင်းလုပ်ငန်းတွေမပုံတင်ရမယ်စနစ်ကိုရောင်းသူဝယ်သူကြားယုံကြည်မှုရှိဖို့နဲ့အငင်းပွားမှုတွေဖြစ်လာရင်ဥပဒေကြောင့်ရဖြည့်ရှင်းနိုင်မှုတို့အတွက်ရည်ရွယ်ဆောင်ရွက်တာဖြစ်တယ်လို့ဆိုထားပြီးမပုံမတင်ဘဲတရားမဝင်လောက်ကိုင်းနေသူတွေကိုနောက်ပိုင်းမှာစစ်ဆေးအရေးယူတာတွေလ
ဒီနေ့ကတော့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 
င်ရပေမဲ့အခုတခြားမျိုးနယ်ကလာတဲ့သူတွေဆိုအင်္ဂါဘို့အတွက်အုပ်ချုပ်ရေးမှူးရုံးမှထောက်ခံချက်သွားတောင်းရတဲ့အပြင်ထောက်ခံချက်ရဖို့အတွက်ပတ်စံပေးရပြီးပတ်စံကဘယ်လောက်လဲဆိုတာတိတိကျကျသတ်မှတ်ထားတာမျိုးမရှိပဲကိုယ်တိုင်တော့3000ပေးခဲ့ရတယ်လို့အမီမဖော်လို့သူအမျိုးသားတယောက်ကပြောပါရယ်လာရောက်ရွှေ့ပြောင်းနေထိုင်သူတွေဟာစေအုပ်ချုပ်ရေးကြီးညာခံနိုင်ရပြီးမကြာခဏတိုက်ပွဲဖြစ်ပွားနေတဲ့ပလောမြို့နယ်နဲ့တနင်္သာရီမြို့နယ်အပြင်ကျွန်းစုမြို့နယ်ကျေးရွာတချို့ကဒေသခံတွေဖြစ်တယ်လို့မျိုးခံတယောက်ကပြောပါရယ်ရှင်73စီစီအနေငယ်အပြောင်းလဲရှိပြီးတန်းစီဝယ်ရတာယောနယ်လာပဲမဲ့ရန်ကုန်နဲ့မန္တလေးအပါအဝင်ဒေသအများစုမှာဒီဇယ်စီဝယ်ရခက်နေသေးပဲလို့စုံစမ်းသိရှိရပါတယ်ဒီသတင်းကိုတော့တိဟပြပို့ထားတာပါရှင်ရန်ကုန်မှာအခုတစ်ဖက်အတွင်း73စီစီအနေငယ်အပြောင်းလဲရှိပြီးမဲ့ဒီဇင်ဘာလဆန်းကလို့အချိန်ပေးတန်းစီဝယ်ယူရတာတွေမရှိတော့ဘူးလို့ရန်ကုန်မြို့နယ်ပြည်သူတွေက DVB ကိုပြောပါတယ်73စီစီဈေးတွေကဒီဇင်ဘာလ29ရက်နေ့ရန်ကုန်မှာဒက်စီ92နဲ့95တို့ကအနည်းငယ်စီကျသွားပြီမဲ့ဒီဇယ်နဲ့ပရီမီယံဒီဇယ်တို့ကဈေးပိုတက်လာပါတယ်ဒီဇယ်နဲ့ပရီမီယံဒီဇယ်တို့ဟာပြီးခဲ့တဲ့ဒီဇင်ဘာလ22ရက်နေ့အထိတက်လီတာကို2185ကျပ်နဲ့2240ကျပ်သာရှိနေရကနေအခုနှစ်ကုန်ပိုင်းရောက်ချိန်မှာတော့တက်လီတာကို2440ကျပ်နဲ့2480ကျပ်အထိဈေးတက်လာပါတယ်ဒါအပြင်ဒီဇယ်စီဈေးတက်လာပြီမဲ့ရန်ကုန်က73စီဆိုင်နေမှာဒက်စီတွေကသာဝယ်လို့ရပြီးဒီဇယ်ကတော့ဝယ်ရခက်လာတယ်လို့ရန်ကုန်မြို့နယ်ပြည်သူတွေကပြောပါတယ်။အိမ်သုံးနဲ့သေးစားစီးပွားရေးလုပ်ငန်းတွေအတွက်ဒီဇယ်ဝယ်ရတာလည်းခက်ခဲလာပြီးအိမ်သုံးမီးစက်တွေကိုကားပေါ်တင်ကဝယ်မှစီဆိုင်တွေကရောင်းပေးတယ်လို့လည်းသိရပါတယ်။ဒါစီကဝယ်ရလေဆိုင်နိုင်ရတယ်။ဒါပေမဲ့တချို့ဆိုင်တွေမှာ92ရရတယ်95ကမရဘူး။ဆိုင်တော်များတော်တော်များများမှာ92ကဝယ်လို့ရတယ်95ကဝယ်လို့မရ။ဆိုင်တော်များများမှာဒီဇယ်ရတော့မရဘူး။ဒီဇယ်ကနည်းနည်းခက်တယ်ဝယ်ရခက်တယ်အဲဒီဇယ်နဲ့ပြန်လို့တန်းစီရတယ်ဒီဇယ်ကားတွေတန်းစီရတာများတယ်တော်တော်ဆိုင်တော်များများမှာတော့ဒီဇယ်ကမရောင်းတာများတယ်ဆိုင်တော်များများကဒီဇယ်ကိုပိတ်ထားတယ်မန္တလေးမှာလည်း73စီဈေးကရန်ကုန်ထက်150ကျော်ဈေးပိုပေးနေရပြီးဒီဇင်ဘာလဆန်းတုန်းကလို့တန်းစီမွေရတော့ပြီမဲ့ဒီဇယ်ကတော့အကန့်အသတ်နဲ့သာရောင်းနေသေးပဲလို့ဒေသခံတွေရဲ့ပြောဆိုမှုကိုစား DVB သတင်းတောက်ကပြောပြပေးမှာပါ92ကို2600ကျော်နဲ့95ကို2900ကျော်လောက်နဲ့ဆိုင်တွေမှာတော့ရောင်းနေကြတာပဲအရင်လိုတော့တန်းမစီရတော့ဘူးဓာတ်စီကဝယ်လို့အဆင်ပြေပေမဲ့ဒီဇယ်ကအကန့်အသတ်နဲ့ရောင်းတာတွေ့ရတယ်ပုံနဲ့လာဝယ်မရဘူးအပြင်ကနေဝယ်မှအဆင်ပြေတယ်လို့ဖြစ်နေတယ်ကားနဲ့လာဝယ်မှရောင်းတာဒါတော့နှစ်သန်းဖို့ပဲရောင်းတာစစ်ကောင်စီကတော့73စီမရောင်းပေးတာနဲ့ခွင့်ပြုချက်မရှိဘဲစီတဲတာကြောင့်73စီဆိုင်တွေကိုလိုင်စင်ရက်ပြီးယာယီပိတ်သိမ်းတာတွေလုပ်နေတယ်လို့သွင်းကုန်လိုင်စင်ပါမစ်မရသေးပဲကြိုတင်တင်သွင်းတာတွေမလုပ်ရဘူးလို့သတင်းထုတ်ပြန်ပါတယ်73စီဝယ်မရတာဈေးအစမတန်တက်လာတာတွေအပြင်လေယာဉ်လုပ်ငန်းနဲ့ရေလုပ်ငန်းမှာသုံးဖို့73စီတည်ယူပို့ဆောင်ရောင်းဝယ်တာတွေကိုစစ်ကောင်စီတပ်တွေကဖမ်းဆီးငွေတောင်းခံတာတွေကြောင့်မ
မိုးစပါးရေသိမ်းမှုလေယာဉ်စိုက်ပျိုးရေးလုပ်ငန်းတွေပါအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရပါတယ်ကျွန်တော်တီဟာပါခင်ဗျာ ရှမ်းပြည်နယ်တောင်ပိုင်းရွာငယ်မြို့နယ်နဲ့ပင်လောင်းမြို့နယ်ကထွက်ရှိတဲ့လိမ္မော်သီးတွေဟာဈေးကောင်းမရရှိတာကြောင့်တောင်သူတွေအရှုံးနေတဲ့ရင်ဆိုင်နေရတယ်လို့လိမ္မော်စိုက်တောင်သူတွေစီကနေသိရှိရပါတယ်ပြီးခဲ့တဲ့နှစ်လိမ္မော်သီးပေါ်ကျိန်လိမ္မော်သီးတပိတ်တာဟာကြက်9000နီးပါးအထိရောင်းချခဲ့ရပြီးအခုနှစ်မှာတော့အမြင့်ဆုံးဈေးဟာတပိတ်တာကိုကြက်3000ပဲရောင်းချနိုင်တာကြောင့်အရှုံးနေတဲ
ဝက်ပဲရတဲ့ပြင်အလုံးတွေလည်းပုတ်တာများလို့တချင်းမှာပိတ်တာ30ပါတဲ့ချင်းပြက်ကိုရောင်းရင်အောင်ရှစ်တောင်းလောက်ပဲရရဲလို့ရွာငယ်မြို့နယ်လိမ္မော်ချန်ဆိုင်တောင်သူတို့ကပြောပါတယ်လိမ္မော်ချန်ဆိုင်တောင်သူတွေဟာပင်လောင်မြို့ကနေအောင်မဲမြို့ထိတွားရောက်ရောင်းချရမှာလမ်းကြောင်းတစ်လျှောက်စစ်ကောင်စီစစ်စစ်ရေးဂိတ်တွေကစစ်စစ်ရအခုံငွေအများပြားကောက်ခံတာတွေကြောင့်တွားရောက်ရောင်းချဖို့အခက်အခဲတွေလည်း
ဒီကနေ့ဒီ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 နေ့
ဒီမှာလာ28ရက်နေ့ည7:00နာရီခွဲကနေစပြီးတော့ ဒီဇမလာ28ရက်နေ့ညာရှိနိုင်လောက်ကရခိုင်ပြည်နယ်ဘူးတီတောင်မြို့နယ်ဇေဒီတောင်မွတ်စလင်ကျေးရွာကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့ရမှာဒေသခံ900တိဆုံးကလေးယောက်ဒဏ်ရာရှိခဲ့တယ်လို့သိရပါတယ်။30တပုံဇေဒီကုန်းမှာတက်ဆွဲထားတဲ့ခါလာယာ200ကိုတရင်ကလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်ခဲ့တာကြောင့်ဦးစာဖော့ရဲ့နေအိမ်ပေါ်ကြားရောက်ပောက်ကွဲပြီးနေအိမ်မီးလောင်
နေအိမ်မီလောင်ကျွမ်းခဲ့ပြီးဥစားဖို့ရဲ့အလောင်းကိုပြန်ရရှိကကျန်တဲ့သူ၄ယောက်ကတော့မီးထဲမှာပါသွားတယ်လို့ဗုဒ္ဓရောင်မျိုးဒေတာခန်တယောက်ကDVB ကိုပြောပါရရှင် DVB ရုံးမြင့်တန်ကြရဲ့နောက်ဆုံးရသတင်းတွေကိုတိရှိခဲ့ရတာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်တီပါ